ဒီနေ့မှာကြောက်ရွံ့မဲ့တဲ့ကြံကာလကိုတော်လှန်တဲ့ကြံအဖြစ်သတ်မှတ်ထားပြီးတော့တော်လှန်တဲ့ကြံမှာလှုပ်ဆောင်ရမယ့်ကိစ္စတွေကိုတဝေကောင်းဆောင်တူဖြစ်တဲ့ကိုဒီဇာဆန်းကပြောကြားလိုက်ပါတယ်။မကြခင်မှာမြန်မာနှစ်သက်ကူကာလတကြံအခါတော်ရောက်တော့မယ်။ကျွန်တော်တို့ပြည်သူလူထုအနေနဲ့အကြံဘက်စစ်အုပ်စုကလှုပ်ကြံဖန်တီးနေတဲ့အတူပြောင်အပြောတဲ့ကြံကိုစန့်ကျင်တဝေမှောက်ကြမယ်။ဒီနှစ်သက်ကူကာလကိုတော်လှန်တဲ့ကြံအဖြစ်မှတ်ယူဖြတ်သန်းကြမယ်ဆိုတာသဘောပေါက်နားလည်ထားကြပြီဖြစ်တယ်။ဒီတော့ကျွန်တော်တို့တွေအပြောတဲ့ကြံမဟုတ်တဲ့တော်လှန်တဲ့ကြံမှာတော်လှန်ရေးကာလနဲ့လိုက်ဖက်ပြီးတော်လှန်ရေးကိုအထောက်ပံ့ဖြစ်မဲ့ကြံရင်နဲ့ကြံဒလေးနဲ့လည်းလိုက်ဖက်တဲ့လူလူလှုပ်ရှားမှုများနဲ့ဆင်နွှဲဖြစ်တဲ့အကြောင်းကိုဖြစ်တယ်။ကျွန်တော်တို့တော်လှန်ရေးဟာပြည်သူအားလုံးကအသွင်မျိုးစုံပုံစံမျိုးစုံနဲ့ပေါင်းနေကြတယ်လို့ရှေ့တန်းကြကြပေါင်းဝင်ခဲ့ကြတဲ့ပေါင်းဝင်နေကြတဲ့ပေးဆက်ထည့်ဝင်ကြတဲ့ပုံပုံတွေများစွာရှိတာကိုသိကြပါလိမ့်မယ်ဆိုပြီးကြေတာခဲ့ပါလေ။ဒီလိုလှုပ်တာဟာတော်လှန်ရေးအတွက်ကြာဆုံးခဲ့ကြတဲ့အာဇာနည်ပုဂ္ဂိုလ်တွေအရမဖန်စီခံထားရတဲ့အကျဉ်းချသွေးကောင်းတွေအပေါ်မရှိအစားဖို့ပြန်မရနိုင်တဲ့ကိုယ့်အတက်ကိုအရင်တည်စရေကတိုင်းပြည်အတွက်တော်လဲတောင်းလဲမှာအငငယ်အပြက်ပြက်တိုက်ပွဲဝင်နေကြတဲ့ BDF ERS စစ်တီတော်တွေအခက်ခဲအကြက်တဲပေါင်းများစွာကြားကကြမ်းကြမ်းခံရင်ဆိုင်တိုက်ပွဲဝင်နေကြတဲ့စီဒီအမ်သွေးကောင်းတွေနဲ့နိုင်ငံဝန်ကတိမ်ပေါင်းများစွာသောစစ်ဘေးသည့်စစ်ဘေးရှောင်ပြည်သူတွေအတွက်ဖြစ်တယ်လို့ဆိုပါတယ်ဒီအာဇာနည်ပုဂ္ဂိုလ်တွေသွေးကောင်းတွေရဲဘော်တွေပြည်သူတွေကိုအတိအမှတ်ပြုတာစာနာတာလေးစားတာကွန်ပျူတာတံခိုးထတာထောက်ပံ့ကူညီတာအားပေးခြင်းတို့ကိုတော်လန်တဲ့ကြံကာလတွေမှာလူလူလှုပ်ရှားမှုကြီးအဖြစ်အုံနယ်ခြင်းနဲ့ထိထိရောက်ရောက်ကြဲကြဲပြန့်ပြန့်လေးလေးနက်နက်ဆောင်ရွက်ကြကုန်ဖြစ်ပါလေ။ဒါပြင်တကြံဒလေးနဲ့လိုက်ဖက်တဲ့သပိတ်တွေလည်းဆင်လွှဲကြရဖြစ်တယ်လို့ပြောထားပါလေ။တကြံဂျိုနီနဲ့အကြနေ7/14 April 2022မှာကြာဆုံးအာဇာနည်ပုဂ္ဂိုလ်များအကျဉ်းချသွေးကောင်းများ PDF နဲ့ ERS စစ်တီတော်များကိုဂွန်ပြူလေးစာထောက်ပံ့ကူညီပံ့ပိုးတဲ့လှုပ်ရှားမှုကြီးကိုတနိုင်ငံလုံးကပြည်သူများကဆင်နွှဲကြဖို့ဖြစ်တယ်။တန်90ကျော်ရှိတဲ့ပြည်သူတရလုံးကသာဒီနှစ်ရဲ့အတွင်းလှုပ်ရှားမှုကြီးအတွင်နဲ့ PDF တွေကိုဝိုင်းပြီးလှူကြမယ်၊ဘုံးဝယ်ကြမယ်၊ PRF ထောက်ဖို့တက်ဝင်ကြမယ်၊ click ကြမယ်၊ထောက်ဖို့လှုပ်ကြမယ်ဆိုရင်မနှဲလှတဲ့အလှူငွေပမာဏအထိကျွန်တော်တို့တွေကူညီနေမှာဖြစ်တယ်လို့ဖော်ပြထားပါလေ။ကြံအကျန်းနေတဲ့အတက်နေ 15/16/2022 မှာအကျန်းနဲ့အတက်နေတွေကတော့ CDM သွေးကောင်းတွေနဲ့စစ်ဘေးသင့်စစ်ဘေးရှောင်ပြည်သူများအတွက်ဖြစ်ပါတယ်ဒီနေ့မှာတော့ CDM နဲ့စစ်ဘေးသင့်ပြည်သူတွေကိုမဖြစ်မနေပံ့ပိုးကူညီကြမယ်အားပေးကြမယ်ဂုဏ်ပြုကြမယ်ကိုယ်အသိတွေထဲမှာ CDM သွေးကောင်းတွေစစ်ဘေးသင့်ပြည်သူတွေကိုတလေးတစားလေးလေးနက်နက်ဂုဏ်ပြုကြမယ်အားပေးကြမယ်ကူနိုင်တာရှိရင်ကူကြမယ်နောက်ဆုံးအနေနဲ့ငွေနဲ့မကူနိုင်ရင်လေနဲ့နှုတ်အားဖြင့်ဂွန်ပြုယေရှုတင်စကားပြောကြဖို့အတွက်လဲတိုက်တွန်းထားတာတွေ့ရပါတယ်။မြန်မာနေဆက်တရက်နေ့18 April 2022မှာတော့မြန်မာပြည်ကလေးအရာနှစ်ဟောင်းကုန်လို့နှစ်သစ်ရောက်တဲ့ဒီနေ့မှာတော့တကြံရိုးရာနဲ့အညီတန်ဖုံးဒီတပိတ်ကိုတနိုင်ငံလုံးမြန်မြန်ဆိုင်ဆိုင်ဆင်နွှဲသွားကြဖို့ပါ။တန်ဖုံးဒီတန်ကမကောင်းဆိုးဝါးတွေဖက်စစ်မိစားတွေကိုမောင်းထုတ်ခြင်းတောထုတ်ခြင်းပါပဲ။ဒါပြင်မိမိတို့လူမှုကွန်ရက်ဆွေးနွေးပွဲတွေမှာနှစ်သစ်ကူဆူတောင်းကြတဲ့အနေနဲ့Federal Democracy New Year ရေတော်ပုံအောင်ရမည်စတဲ့ကြွေးကြော်တောင်းဆိုသံများနဲ့ဓာတ်ပုံဗီဒီယိုလေးတွေတင်ကြမယ်ဗျာ။ဒကြံဒလိဘရောင်ပန်းငူပန်းအပါဝင်အခြားအလင်းတင်ရပန်းတွေကိုပန်းစင်ကင်ဆောင်ကြတဲ့ပန်းသပိတ်နဲ့စူတောင်းသပိတ်ကိုအတူပူးပေါင်းဆင်နွှဲကြဖို့အတွက်တိုက်တွန်းထားတာတွေ့ရပါတယ်။